ျွန်တော်ကြားပေါက်နဲ့လူငယ်ခေတ်ပူပေါင်းတင်ဆက်တဲ့ Art in the Dark Age ဆိုတဲ့ podcast episode အသစ်တင်ဆက်ဖို့အချိန်ရောက်လာပါပြီ။ပြီးခဲ့တဲ့နှစ်ပတ်လောက်မှာကျွန်တော်ပြောစရာတွေကတကယ်များတော့လေ။အဲ့ episode ရတဲ့ဒီအချိန်အတွင်းမှာကျွန်တော်အများကြီးထည့်ပြောမိသွားတယ်။အဲ့ဒါနဲ့အရင်လို greeting ဆိုတာနှုတ်ဆက်တာတော့ဘာလို့ကျွန်တော်မလုပ်ရကြဘူး။အဲ့တော့အားလုံးအချိန်နေဘလို့လဲနေရောကောင်းကြရလားပေါ့နော်။မနှုတ်ဆက်အရာကြာလို့ကျွန်တော်အခြေအနေကတော့ကျွန်တော်အခုဆေးလေးဖြတ်တာကျွန်တော်ဆေးလေးဖြတ်လိုက်တာပေါ့နော်ကျွန်တော် birthday တွေကကျွန်တော်ဆေးလေးဖြတ်တာအခုတလရှိရမယ်နဲ့တွေ့ yes အဲ့တော့အဲ့အကြောင်းနည်းနည်းပြောပြကျွန်တော်အဲ့ဆေးလေးစဖြတ်တော့ကျွန်တော်ကလေဘလို့မှမဖြစ်နိုင်တော့ဘူးထင်တယ်ဟုတ်လားကျွန်တော်ဖြတ်ဖို့ရက်နီးလာလေကျွန်တော်ကြောက်လေလေဟုတ်လားကြွလာဘာလို့လဲဆိုတော့ကျွန်တော်က45ဒီ90တန်းเนี่ยအသေးအလဲတောက်လာတော့အဲဒီအသက်40လောက်မှာဗျာတည်လားကျွန်တော်အသက်3ပုံ2ပုံလောက်ကျွန်တော်ဆက်လေးမတောက်ခဲ့ဘူးရှေ့မှာတောက်ချောက်တောက်လာတာဆိုတော့အဲ့တော့ဟာဒါကြီးကိုငါဘလို့တည်လားဘလို့ဆွတ်လောက်အောင်လဲဗျာကျွန်တော်တော့ရေတောက်တလို့ဖြစ်နေပြီအဲ့ဒါနဲ့နောက်ဒါပေမဲ့နောက်တစ်ဘက်ကပြန်တွေးတော့လဲဣချိုအခုအရွယ်ကွာဣချိုအရွယ်မှာကျွန်တော်ဆက်လေးစားတော့ခဲ့တယ်အခုအသက်ပဲ40ရှိပြီဆိုတော့ like it's too much right အဲ့တော့အဲ့အရွယ်နှစ်ခုကိုရှင်ကြည့်လိုက်တဲ့အခါမှာတော့အခါမှာကျတော့ကျွန်တော်ဒါဒီ plan ကိုဘယ်လိုမှ back down လုပ်လို့မရဘူးဒါကိုကျွန်တော်အရှုံးပေးလို့မရဘူးဆိုပြီးတော့ဖြတ်တာပဲဖြတ်တော့အရန်ခတ်မယ်ထင်တာเนาะဟိုအရန်ခတ်မယ်ထင်လို့လဲကြောက်ခဲ့တာပေါ့เนาะအရန် nervous ဖြစ်တာပေါ့ဒါပေမဲ့တကယ်ဖြတ်တော့ထင်သလောက်မဆိုးဘူးတလားတင်တော့ဆိုးမနေဘူး။ဟိုနည်းနည်းကတိကအောက်တော့ဖြစ်တယ်စိတ်ကဘယ်လိုလဲဆိုတော့ပထမတစ်ရက်နှစ်ရက်ပဲအဲ့ဒါလေပထမတစ်ရက်နှစ်ရက်မှာအာခဏမငြိမ်ဖြစ်တာပေါ့နော်ဟိုလူကဟိုhobby တစ်ခုဒီ habit တစ်ခုလုံးနေကြတာဟာတစ်ခုကိုလုံးနေတဲ့အချိန်မှာလုံးနေကြအချိန်မှာမလုပ်ရတဲ့အတွက်အဲ့လိုဖြစ်တာပေါ့နော်ခန္ဓာကိုယ်ကအဲ့လိုတစ်ခုခုဟို restless ဖြစ်နေတာပေါ့ဒါပေမဲ့အဲ့တစ်ရက်နှစ်ရက်ပြီးတဲ့အခါကျတော့တကယ်ငြိမ်တော့ကျွန်တော်ရင်တော့ internet မှာရှောက်ရှာကြည့်တာပေါ့နော်ဒီစလေးပြန်ပထမတစ်ပတ်လောက်ကအဲ့လို restless ဖြစ်နေမှာတော့အဲ့လိုသူ့အတိုင်းအတိအကျကြီးဖြစ်မနေဘူးပဲဆိုလားကိုကကြိုပြီးတော့တောင်ဟိုတွေးပူနေသလိုတောင်ဖြစ်နေတယ်ဆိုတော့ဒါပေမဲ့သူ့ရဲ့စလေးဖြတ်ခြင်းရဲ့ side effect ကတော့ဘာဖြစ်လဲဆိုတော့စောင်းရံပိုက်စားတာပဲတစ်ချိန်လုံးပိုက်စားတယ်တစ်ချိန်လုံးကျွန်တော်ပါးစပ်ကအားနေတော့အဲ့လိုတစ်ခုခုစားကြတယ်အဲ့လိုရေကဲတက်တာရှိမှာပဲကျွန်တော်ကနေတယ်ရေကဲတက်တာကဘာရှိလဲတစ်ချိန်လုံးရှာပြီးတော့အဲ့တော့ weight တွေလည်းစောင်းရံတက်လာပြီနဲ့တူတယ်ကျွန်တော်ထင်တာပေါ့နော်ဒါပေမဲ့စလေးတောင်ချောက်တောင်းနေတာတစားရင်တော့တကူကူစားနေတာပို့ပြီးတော့ a little bit more healthier ပေါ့ကျွန်တော်အဲ့လိုပဲစိတ်ထဲမှာထားပြီးတော့အခုအာရှေ့ဆက်နေတယ်เนาะအဲ့တော့တကယ်တမ်းစိတ်ထဲမှာတကယ်ဖြတ်ချိန်တန်လာပြီတကယ်လောက်ရတော့မယ်လို့ determine ဖြစ်ပြီးသွားတဲ့အခါကျရင်တော့ကျွန်တော်တင်တာခန္ဓာကိုယ်ကလည်း like ပြီးတော့ prepare လုပ်ပေးတယ်လို့ထင်တယ်အဲ့တော့အခုဟို podcast နားထောင်နေတဲ့လူတွေထဲမှာအဲ့လိုတကူကူကိုဟိုရဖို့စ조사နေတာဖြစ်ဖြစ်ဒါမှမဟုတ်တကူကူကိုကိုယ်တိုင်ကနေထုတ်ဖို့조사နေတာဖြစ်ဖြစ်အဲ့လိုမျိုးဆိုရင်အဲ့လိုလေးများကြားလိုက်ရရင်ပို့ပြီးတော့ motivation ဖြစ်သွားမှာပေါ့เนาะတခါလေကိုရတာတဲ့ information ဟာငါတော့စုပ်ပြတ်နေအောင်ခံရတော့မှာပဲလို့ထင်တာတခါလေအဲ့ဒါတွေကမဟုတ်ဘူးလူတိုင်းအတွက်မှန်မနေဘူးပေါ့เนาะအဲ့ဒါတွေကကိုပို့ပြီးတော့ worry ပွားစေသေးတယ်အဲ့လောက်မခံရမှန်းသိရင်ကျွန်တော်အစိုးရရအောင်စလေးဖြတ်ဖြတ်အောင်ပဲ Google တွေရှောက်လုပ်ပြီးတော့ symptom တွေရှောက်ကြည့်ပြီးတော့ကျွတ်နေရတယ်ပဲအဲ့မဖြတ်ဖြစ်တာကဲအခုကျွန်တော်တို့ episode ဘက်ကိုခြေဦးပြန်လဲအောင်ဆိုတော့ပြီးခဲ့တဲ့ဘက်ကဆရာတော်ကရဲ့ခွေးပေါ့နော်ခွေးနဲ့လူကိုနှိုင်းရှင်ပြီးတော့ရေးထားတဲ့ကာတွန်းလေးတွေပေါ့နော်အဲ့လိုမျိုးဒီ subliminal message တွေပေါ့ပါလာပြီနော်ကာတွန်းလေးတွေမှာအဲ့ဒီကနေမှပေါ်တင်ကြီးဖဲ့တဲ့ကာတွန်းတွေလည်းရှိတယ်တိလာအဲ့ငတက်ဖြားဆိုတဲ့ကာတွန်းရှိတယ်သူကအဲ့ကာတွန်းဟိုဇက်ကောင်တွေကလည်းအဲ့လိုနှာခေါင်းအကြီးကြီးနေတယ်ပေါ့အဲ့ထဲမှာဘယ်လိုပဲဖတ်နေရတဲ့သူဇလန်ဘာကြီးပါလာလဲဆိုတော့တရက်မှာအဲ့โอ้โอ้ไอ้บะยินเนี่ยตะจี้ดิแค่ป่ะเนาะโหชื่อแค่ป่ะไอ้นี่มาบะยินเนี่ยวินจี้อ่ะตู้ยัวโหเปลี่ยนวินน่ะล่ะดิမျိုးโหเปลี่ยนวินน่ะล่ะไม่ดิอ่ะมาเมี้ยนชาไม่ย่าတော့ตัวลาโหลาอีซีพี่တော့ตัวမျိုးเร็วโหเปลี่ยนวินย่าเลยสิปลอตที่ปาลาแล้วล่ะบลายไม่แท้เลยย่าไอ้กว่ากะอะน่ะเนี่ยไอ้ตัวไอ้อะน่ะยูซีพี่တော့ตัวยัวเร็วโหวินในเฉยมาป่ะเนาะကျော်တယ်မလဲအဲ့အကြောင်းအားလုံးဝိုင်းပြောကြဟဲဝင်ကြီးရပါတော့နော်ဟိုတင်းဟိုဟာကြီးစီးပြီးတော့ကျော်တယ်ကိုဝင်လာတယ်လို့ပြောတယ်ပေါ့နော်ဟဲကြားလို့မှမကောင်းကြော်လို့မှမကောင်းပေါ့နော်အဲ့လိုကျော်တယ်မှပြောနေကြတာလေသူကတ်တုန်းဆရာကြီးကထဲ့ဆွဲဆိုတော့
ဝင်းကြီးဆိုတာက तू ကတော့အဲ့ဟိုးအရင်ဝင်းကြီးပြေသာရစားတော့လို့မျိုးဆွဲထားတာဗောဒါပေမဲ့ကျွန်တော်တို့ဒီဘက်ကာတွန်းဖတ်တဲ့လူတွေကြတော့ဝင်းကြီးဆိုတာကျွန်တော်ပမာတွေ့ပြီသတင်းစာနဲ့ TV မှာပဲတွေ့ဘူးလေ right လက်စစ်ဝင်းကြီးဒါသနာရေးဝင်းကြီးဘာညာဘာဝင်းကြီးညာဝင်းကြီးလူဝင်းကြီးအဲ့ဒါမျိုးဝင်းကြီးရေကျွန်တော်အဲ့လိုပဲကြားဝယ်ကိုကကြတော့ကိုစိတ်ထဲမှာကြတော့အဲ့ဒါနဲ့ပဲ relate လုပ်ပြီးတော့ရည်တာဗောနော်ဝင်းကြီးလာစီပြီးတော့မြို့ရဲဝင်လာဆိုတော့အဲ့လိုပေါ်တင်ကြီးအဲ့လိုပါလာတယ်ကွာအဲ့ဒါတခုနောက်တခုကတော့အားလုံးတည်တယ်သူ့ကိုသူကတော့ဇက်လိုက်ပေါ့နော်တမိန်ဘော့တ်ဆရာမဝနာရဲ့တမိန်ဘော့တ်ဒီပထမဆုံးတော့ဒီ fourth wall ပေါ့နော်ကျွန်တော်ကာတွန်းဖတ်နေတဲ့လူဆိုကာတွန်းဖတ်နေတဲ့လူကိုပါလှမ်းပြီးတော့ကာတွန်းနဲ့အနေလှမ်းပြီးစကားလှမ်းပြောတာအဲ့အဲ့ဒါမျိုးတွေသူကအစော်ကြီးတဲ့ဟာဒီအစမ်းနေပေါ့နော်စလုတ်ခဲ့တာလို့ပြောလို့ရတယ်ကျွန်တော်ဖတ်မိသလားပေါ့နော်ကျွန်တော် liketo my knowledge right so အဲ့ဒီမှာဟိုဘယ်လိုဟာမျိုးတွေလဲဆိုတော့မတမိန်ဘော့တ်မီတို့မီပုံလှုပ်လိုက်တယ်မသိဆိုပြီးတော့ဘာမှမရေးတာဟုတ်ဘူးဘယ်လိုလှုပ်လိုက်မှမသိတော့သူလည်းဘယ်လိုစောရမှမသိဆိုပြီးတော့ဒီကတ်တွန်းအကွက်လိုက်ကြီးဒီ4000တကွက်လုံးချန်တာပြီးအောက်ကလို့ပုံစောရတတ်တာလိုက်တာနော်ဆိုပြီးတော့ဟိုဒီကတ်တွန်းရေးတဲ့ဆရာနေရာနေလေဒီစာဖတ်တဲ့သူစီကိုလှမ်းပြီးရရှိတာနေတယ်အဲ့လိုမျိုးတွေပေါ့ဟိုတခြားလူတွေမလို့ဒီ wall တွေကို break လုပ်တာပေါ့နော်ဆိုတော့အဲ့လိုတွေအထူးဆန်းသူကငကိုရဲလုတ်ထားပြီးသားသူရဲ့ဟာတာတွေဆိုရင်လေ these are like out of the box humor တွေကြီးပဲเนาะကျွန်တော်တို့ဟိုအပြစ်မှာတိတ်မကြဘူးတဲ့ဟာမျိုးပေါ့နော်ဒီသူစီရန်နေရတယ်အဲ့ဒီမှာတခွက်ကသူကဘာလုပ်လဲဆိုတော့တစ်ခေါက်မှာအဲ့ဒီမှာအာသူကမြို့စားကြီးရှိရနော်မြို့စားကြီး2ယောက်ရှိတယ်နော်တမိန်ဘော့တ်ရဲ့ background ဒီသူကအာနာရှင်ပေါ့ဘရင်မြို့စားကြီး2ယောက်အောက်မှာနေရတာပေါ့နော်တယောက်ကဒီတောင်ပုလူမြို့စားကြီးဆိုရှင်ဦးအာလူစားရှိတယ်နောက်တယောက်ကအာတာလွတ်မြို့စားကြီးဦးထင်ရဆိုင်နော်ဆိုတော့2ယောက်ရှိတယ်အဲ့မှာဇလန်းတစ်ခုမှာကြတော့ဘော့တ်နဲ့ထင်ရဆိုင်နဲ့ဘာကွိုင်းတယ်လည်းမသိဘူးဘော့တ်ကိုလိုက်ဖမ်းခိုင်းရောအဲ့မြို့စားကြီးရနော်လိုက်ဖမ်းခိုင်းတော့ဘယ်လိုဖမ်းခိုင်းလဲဆိုတော့မြို့စားကြီးကအာနိုးလို့လို့အတောင်းကတူရဲ့ guards တွေကိုသူကပြောလဲဆိုတော့အပေါ်တုတ်ကိုဖမ်းပါတော့ပေါ်တုတ်ဆိုဘယ်လိုကောင်းလဲဆိုတော့နှကမ်းမွေးဆက်ဆက်မျက်နှာ4000နဲ့ကောင်းတဲ့ကဲဘလောက် generalize လုပ်ထားတယ် law လဲဆိုတော့ဆို law တွေကသူတို့ပါဇတ်တယ်မှာရှိတယ်နော် rules တွေက regulation တွေကအဲ့နဲ့ guards တွေလိုက်ဖမ်းရတော့တလားမြို့ထဲမှာစေးတဲ့ဝင်သွားပြီးတော့ဟဲ့အောင်မင်းကိုဖမ်းလိုက်ပြီဆိုရင်ဟာကျွန်တော်ဘာလုပ်မိလို့လဲဆိုတော့ဘာလို့လဲဆိုတော့မင်းမှာနှကမ်းမွေးဆက်ဆက်နဲ့မျက်နှာ4000ရှိလို့အဲ့လိုလိုက်ဖမ်းတာကနှကမ်းမွေးနဲ့မျက်နှာ4000ရှိလို့ဖမ်းနေရင်လည်းဘာဖြစ်လာလဲဆိုအဲ့မြို့ထဲမှာမြို့သားကြီးကလည်းရှောက်သွားနေတယ်အဲ့တော့မြို့သားကြီးက तू အဲ့ rule ကိုထုတ်တဲ့အချိန်မှာ तू ကိုယ်တိုင်ကလည်းအဲ့အာတာလွတ်မြို့သားကြီးကနှကမ်းမွေးဆက်ဆာမျက်နှာ4000ကြီးနဲ့ तू ကိုယ်တိုင်အဲ့တော့ तू ကကြောပေးပြီးသွားနေ तू နောက်က guard ကသူ့ပခုံးကိုလမ်းတို့ဟဲ့အောင်ဟဲ့အောင်မင်းကြားလိုက်တယ်မင်းတို့ငါတို့နှကမ်းမွေးဆက်ဆာမျက်နှာ4000ရှိမှုနဲ့ဖမ်းလိုက်ပြီဆိုပြီးတော့မျိုးစားကြီးကိုဖမ်းလိုက်ပေါ့အဲ့နဲ့ဘဲကြီးလှည့်လာတော့မှဟာမျိုးစားကြီးကတော့ဆိုထိုင်ကတော့ရဟုတ်ပဲကိုရှူးကိုပဲဆိုအဲ့တော့ဒါပေမဲ့ပြောချင်တာကဟိုအာနာဆိုတာအဲ့အချိန်မှာပေါ့နော်သူတို့ပစ္စတ်တဲမှာပဲရှိတယ်ဆိုတာဟိုဒီကာတွန်းထဲကနေထွက်လာတာအဲ့ဒါမတူဆန်းဘူးလားနော်ဟိုသူတို့လှုပ်ချင်တိုင်းလှုပ်လို့ရတယ်ပြောချင်တိုင်းပြောလို့ရတယ်ဟို rules ကိုချက်ချင်းပြောင်းလိုက်လို့ရတယ်ဆိုတာမျိုးဒီကာတွန်းထဲကနေကျွန်တော်တို့ကဖတ်ခွင့်ရလိုက်တယ်နော်အဲ့တော့နောက်တစ်ခုရှိတယ်နောက်တစ်ခုကကြာအဲတောင်ပုလူမျိုးစားကြီးခိုးဘက်ကဥအာလူဆိုနှကမ်းမွေးကြီးနဲ့တူတယ်ဒါပေမဲ့ तू ကကြာမျက်နှာ4000မဟုတ်ဘူးထားပါတော့အဲ့ဒါ तू ကပေါ်တုတ်ကိုချုပ်ထားတယ်အချုပ်ခန်းထဲမှာထားတာအချုပ်ခန်းကိုစောင့်ရတာအဆေးဆရာဥတုတ်ကြီးလားမသိထားပါတော့သူ့ရဲ့ another character ပေါ့နော်အဲ့မှာပေါ်တုတ်ကဘလို့အဲ့နေဘလို့ထွက်ပြေးသွားလဲမသိဘူးအဲ့အချုပ်ခန်းထဲမှာမရှိတော့ဘူးအဲ့တော့မျိုးစားကြီးလာစစ်တဲ့အချိန်မှာတကားဖွင့်လဲပေါ်တုတ်ရှိသေးလားဆိုတကားဖွင့်လိုက်တဲ့အချိန်မှာဟိုထဲမှာထောင်ခန်းထဲမှာဘူးမှမရှိဘူးမရှိတော့အဲ့မှာဥတုတ်ကြီးကိုဗာပြောလဲဆိုတော့အဲ့ဒီဟိုဟာတောင်ပုလူမျိုးသားကြီးอ่ะဟဲ့အောင်နဲ့ဒီအချုပ်ခန်းဆိုတာတဲ့ဟိုတရားရောက်တော့ရှိနေရမယ်ဒီကောင်မရှိဘူးဘယ်သူမှလည်းမရှိဘူးဆိုရင်တရားရောက်ရှိအောင်မင်းကိုထည့်ထားလိမ့်မယ်ဆိုပြီးတော့အဲ့ဒီဆေးဆရာဥတုတ်ကြီးကိုအဲ့ဒါဟိုထောင်ထဲကိုထည့်ထားလိုက်ပေါ့ဆိုတော့ခုနပြောချင်တာအဲ့ဒါဒီ rules တွေ regulation တွေဆိုတာဒီဟိုဒီအုပ်ချုပ်သူလူတန်းစားပေါ့နော်ဒီအာဏာရှင်လက်ထဲမှာပဲရှိပြီးတော့သူတို့တွေကပြောချင်တိုင်းရှောက်ပြောနေတာလုပ်ချင်တိုင်းရှောက်လုပ်နေမှာပဲเนาะဘာလို့ဆိုတော့သူတို့ပြောတိုင်းက rules ဖြစ်နေတာကိုဆိုတော့အဲ့ဒါကိုဒီ cartoon နဲ့ကနေထွက်လာတယ်ဖတ်လိုက်ရတယ်เนาะအဲ့တော့ cartoon ဟာဒီ cartoon ကလည်းအဲ့တော့စန်စာရှိတယ်မဟုတ်ဘူးလားเนาะစန်စာလက်ထက်ပဲလीเนาะစန်စာဒီအထက်ထက်ကြားရတဲ့ကနေဒီဟာ
ခုနကဝင်ကြီးလာစီတဲ့ကိစ္စရောဒါမျိုး plot ကရောအပြင်ကိုကျွန်တော်တို့စီကိုရောက်လာတယ်ဖတ်လို့ရတယ်ဆိုတော့အဲ့မှာကျွန်တော်ကဘလို့သဘောပေါက်လိုက်တယ်ဆိုတော့ you can't stop the real gangsters not တကယ်ဟို brainstorm လုပ်နိုင်တဲ့ကောင်အုံနောက် power တကယ်ကြီးတယ်ရေးနိုင်ပြီဆိုရင် sensor board ကလည်းလိုက်မမိဘူးဘာလို့လဲဆိုတော့ sensor board ကလူတွေကညံမရှိဘူးဆိုတော့ကျွန်တော်အဲ့တော့နေကကလေးဘွားတွေကသဘောပေါက်လိုက်တယ်ဘာလို့ဆိုတော့ကျွန်တော်တို့နားလဲပြီးတော့ဒါဟာ appropriate မဖြစ်ဘူးသိရမလားဒီကျွန်တော်တို့အတွက်လူတို့တွေကိုရောက်မလာတဲ့ဘူးလို့ကျွန်တော်တို့ကတောင်သိတယ်နော်သူတို့အုပ်ချုပ်ပုံအုပ်ချုပ်ပုံနီးနဲ့အုပ်ချုပ်တဲ့နီးနဲ့ဒီစာအုပ်မျိုးဟာကျွန်တော်တို့စီကိုမရောက်လာတဲ့ဘူးဆိုတာကိုကျွန်တော်တို့ကသိပြီးတော့ဒီ sensor ကလူတွေကမသိဘူးမသိဘဲနဲ့ဒါကို pass လုပ်ပေးလိုက်တယ်ဆိုတော့ကျွန်တော်ရဲ့ဒီတစ်ပတ်အစီအစဉ်ကိုဒီမှာခဏလေးရှင်းထားပါမယ်။ထပ်ပြောစရာတခြား editorial cartoon အကြောင်းတွေပေါ့နော်။နောက်ပြီးတော့အဲဒီတယောစာပေါ့အဲ့ဒါမျိုးလည်းကျွန်တော်စပြီးတော့မိတ်ဆက်ခံရတဲ့အကြောင်းတွေလည်းကျွန်တော်ရှေ့တစ်ပတ်မှာဆက်ပြီးတော့ဆွေးနွေးပါမယ်။ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ကြားပါပါ။